အမေရိကန်ပြည်အောင်စုအနေနဲ့ဒုတိယကမ္ဘာစစ်အတွင်းမှာမလွဲမသွေးဝင်ရောက်တိုက်ခိုက်ရှာတော့မဲ့အခြေရောက်တွေမြင်တွေ့လာရချိန်မှာတော့အာနာပိုင်တွေကဆွဲဆောင်တုံးကင်းထောက်မော်တော်ကမျိုးစားတစ်ခုကိုထုတ်လုပ်ဖို့ကြိုးပမ်းခဲ့ပါတယ်။အဲဒီနောက်ကားထုတ်လုပ်ရေးကုမ္ပဏီတွေကိုဖိတ်ခေါ်ခဲ့ပြီးတော့နမူနာချင်းတစ်စီးကိုထုတ်လုပ်ပေးဖို့ညှိနှိုင်းခဲ့ပြီးတဲ့နောက်မှာအမေရိကန်
တော်ကားရဲ့ဒီဇိုင်းနဲ့အတူတူထုတ်လုပ်ပြီးကုန်ကျစရည်တွေကိုအမေရိကန်အစိုးရကိုတင်ပြပေးခဲ့ပါတယ်။ Progress ကမော်တော်ကားဒီဇိုင်းကိုအမေရိကန်အာဏာပိုင်တွေကလက်ခံခဲ့ပြီးတဲ့နောက်မှာတော့ပန်တန်ကုမ္ပဏီရဲ့မော်တော်ကားအလုံးစုံမှာ BRC အမျိုးအစားနမူနာရင်ဒီဇိုင်းကိုနှစ်လအတွင်းမှာအပြီးတည်ဆောက်ခဲ့ပြီးတော့လိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်နိုင်မှုအတွက်စနေဘာလ23ရက်နေ့မှာမေရီလန်းပြည်နယ်မှာရှိတဲ့ပိုလာဘတ်စကန်ကိုပို့ဆောင်ခဲ့တာဖြစ်ပါတယ်။စစ်သက်စစ်ဆေးမှုတွေပြုလုပ်အပြီးမှာတော့အမေရိကန်တပ်မတော်ကတာဝန်ရှိသူတွေကတော့အင်ဂျင်အစိတ်ပိုင်းတချို့မှာအပါ Bros ရဲ့မော်တော်ကားတစ်ကလိုအပ်ချက်တွေနဲ့ကိုက်ညီတဲ့ရေးဖြစ်ကြောင်းအသိမှတ်ပြုခဲ့ပါတယ်။ဘီယာစင်မော်တော်ကားရဲ့ဒီဇိုင်းကိုအတည်ပြုခဲ့ပြီးတဲ့နောက်မှာအမေရိကန်အစိုးရကဘန်တန်ကုမ္ပဏီအပြင်ဖုန်းနဲ့ဝီလီကုမ္ပဏီတွေကိုပါအဆိုပါမော်တော်ကားတွေထုတ်လုပ်ပေးဖို့လုပ်ငန်းအနှံ့ခဲ့ပါတယ်။ကနဦးအနေနဲ့ကုမ္ပဏီတစ်ခုစီကိုအစင်း1500စီထွက်လုပ်စေခဲ့ပြီးတော့စစ်မြေပြင်မှာအုံပြုတ်နိုင်မှုအတွက်တမတော်တာဝန်ရှိသူတွေကအမျိုးသားတစ်ခုစီကိုတိတ်ဆိတ်ထပ်မံစစ်ဆေးခဲ့ကြပါတယ်။ထို့သောစစ်ဆေးပြည့်ရဲ့နောက်မှာကားရဲ့အလေးချိန်ကအလွန်ပေါ့ပါနေတဲ့အတွက်မူလအလေးချိန်1295ပေါ့မှာ2450ဟောင်းတိတိုးမြင့်ခဲ့တာဖြစ်ပါတယ်။ဒါအပြင်မူလအင်ဂျင်အစားဝီလီကုမ္ပဏီရဲ့ GoTive အင်ဂျင်နဲ့ပြောင်းလဲတက်ဆိုင်ခဲ့တယ်လို့ကားရဲ့အရှိကလေဝင်ပေါက်ဒီဇိုင်းကိုတော့ Ford ကုမ္ပဏီရဲ့ဒီဇိုင်းဖြစ်တဲ့အသေးတက်ဆင်ထားတဲ့ Jeep Grey ပုံစံကိုပြောင်းလဲခဲ့ပါတယ်။အထက်ပါအတိုင်းပြောင်းလဲမှုတွေလုံဆောင်ပြီးတဲ့နောက်မှာတော့အဆိုပါကားတွေကအလွန်အသုံးဝင်တဲ့စစ်သုံးမော်တော်ယာဉ်တွေဖြစ်လာခဲ့ပြီး Jeep အမည်နဲ့ထင်ရှားလာခဲ့ပါတယ်။ American ကာကွယ်ရေးဌာနကမျိုးဆက်သစ်ဂျဂါရီထုတ်လုပ်ခွင့်ကိုအစောပိုင်းကဝီလီကုမ္ပဏီတစ်ခုတည်းကိုသာပေးအပ်ခဲ့ပေမယ့်အချိန်တို့အတွင်းမှာအရှိအထွတ်အမြောက်များထုတ်လုပ်ဖို့လိုအပ်လာတာကြောင့် Ford ကုမ္ပဏီကိုပါဒုတိယမြောက်တင်သွင်းသူအဖြစ်သတ်မှတ်ခဲ့ပြီးတော့မော်တော်ကားတွေကိုထုတ်လုပ်စေခဲ့တာဖြစ်ပါတယ်။ Jeep ကားတွေရဲ့ပထမဆုံးထုတ်လုပ်သူဖြစ်တဲ့ Baydin ကုမ္ပဏီနေနေကတော့အစင်း1900သာထုတ်လုပ်ခဲ့ရပြီးနောက်ပိုင်းမှာ American တပ်မတော်ရဲ့အခြားလိုအပ်ချက်ဖြစ်တဲ့အကြီးစားနောက်တွဲယာဉ် trailer တွေထုတ်လုပ်ခွင့်ကိုသာရရှိခဲ့ပါတယ်။ Wheelie နဲ့ Ford Motor ကစေရုံများမှာ Jeep ကားများထုတ်လုပ်ခဲ့ရမှာတော့ Wheelie ကုမ္ပဏီတအောက်ခံစေရုံများမှာထုတ်လုပ်ခဲ့တဲ့ Jeep ကားတွေကို Model MB ဖြစ်သတ်မှတ်ခဲ့ပြီးတော့ Ford ကုမ္ပဏီမှာထုတ်လုပ်ထားတဲ့ကားတွေကိုတော့ Model GPW အဖြစ်အမည်ပေးခဲ့ကြပါတယ်။ဒုတိယကမ္ဘာစစ်အတွင်းမှာအဆိုပါကုမ္ပဏီတစ်ခုမှစုစုပေါင်းဂျီကားအစင်ရေ6,400,000ခန့်ထုတ်လုပ်ခဲ့ပြီးတော့ထိုအခြေအတွက်ကစစ်ကြီးအတွင်းမှာအမေရိကန်တနိုင်ငံလုံးကထုတ်လုပ်ခဲ့တဲ့မော်တော်ယာဉ်အခြေအတွက်ရဲ့1,800,000လုံးနဲ့ညီမျှခဲ့ပါတယ်။ဂျီကားတွေကိုဒုတိယကမ္ဘာစစ်အတွင်းကအမေရိကန်တပ်မတော်တွေတပွဲအားလုံးမှအသုံးပြုခဲ့ကြပြီးတော့ပြန်များအားဖြင့်တရင်တရင်ကိုအစင်ရေ145စင်တီအနှံ့ခဲ့ပါတယ်။ကမ္ဘာရဲ့ရမှရှိတဲ့စစ်မြေပြေတွေမှာပဝင်တက်ခိုက်နေတဲ့အမေရိကန်နဲ့မဟာမိတ်တပွဲတွေကတော့ဂျစ်ကားတွေကိုကင်းထောက်ရင်လူနာတင်တိုက်ခတ်ရင်ရင်ဆက်သွယ်ရင်ရင်အုပ်ချုပ်ရင်ရင်ပို့ဆောင်ရင်ရင်အမြောက်ဆွဲရင်စသည်ဖြင့်အသုံးပြုခဲ့ကြတာဖြစ်ပါတယ်။ဒါအပြင်လိုအပ်ပါကဘိန်းလေးပိန်းကိုပြောင်းလဲတက်စင်ခဲ့ပြီးရောမိရထားတန်လန်းများပေါ်မှာမောင်းနေခဲ့ပြီးကုန်မျက်စိနဲ့ဆက်သွယ်တွေကိုတယုံပို့ဆောင်နိုင်အောင်လည်းဖန်တီးပေးထားခဲ့ပါတယ်။ဖို့ကုမ္ပဏီအနေနဲ့တာမန်ဂျစ်ကားများအပြင် GPA အမည်ရှိရဲ့ကုန်းရီနှစ်သွယ်သွားဂျစ်ကားမျိုးစားကိုပါထုတ်လုပ်ခဲ့သေးပေမယ့်အောင်မြင်မှုမရခဲ့တဲ့အတွက်အခြေအတွက်အနေငယ်သာထုတ်လုပ်ခဲ့ပြီးရဲ့နောက်ထပ်ပံထုတ်လုပ်ခြင်းမရှိတော့ပါဘူး။အလွယ်တကူမောင်းနှင်နိုင်ခြင်းအလွယ်တကူပြင်ဆင်နိုင်ခြင်းအလွယ်တကူတည်ယူပို့ဆောင်နိုင်ခြင်းနေရာဒေသမရွေရာသီဥတုမရွေအသုံးပြုနိုင်ခြင်းအကြမ်းကန်ခြင်းစားတဲ့အခြေအသွေးတွေကြောင့်ဂျစ်ကားတွေကအမေရိကန်တပ်မတော်အပါအဝင်မဟာမိတ်တပ်ဖွဲ့ရဲ့အတွက်မရှိမပြေအရေးပါတဲ့စစ်သုံးခြင်းတွေဖြစ်လာခဲ့ပါတယ်။
Today, the basic gala drink are American Tamil Garo, Tolo Gedanya, Jigashi, Joy Connessay Yangai Nugo, Don't You Gay Jabi, Ten Thousand Yangai Nugo, Beauty Shani Subia Taquarima, Don't You Be a Kimari. Today, the basic GP Sombi and Ama, Jigam Yasugo, Sendoshi and Pieto Bibu Mulu and Job Bimele, Tayabi, Stan Chai and Design and Puzzle, Don't You Nai Mutu Jar, Kabakasi Guama, Duchai Miai Kanusa Kilagari. Kabana, Tidima Motoga Company Regale, Sibi Kema, Chicago Lopugo, where you gave your Mugweb of Yasago, Tolo Yancha Kecha Bimele, Tongua Shizakona Kuniga, Murigan, Italian Pacific Gagumi Pide, Ferry Chrysler, Otto Mubaima, Chigaiwe, Mubai Quingo, where you gave me a Nama, GMBD, Motogargo, Tolo Quayashi Kere, the Utah Company Pila Gavari. Jamal Kema, Chicago, another than today, Moto in Musa, the Detobo Lagadalo. Motoga Company Regale, Chicago, Chicken Tari, Zikanga, Musa, Yasa, Gulli Tolo Yochala Javari. Dabime, Mulan, the Hound Chicam Yagoda, where you came here, and yet no mountain in Chandu Relay, Gabania, Nebiama, Dimiti, and Yamashi in Jase Pipari. However, the name of General Disabidu Agarro, so as no Kintam Motoga Musa Pide, Chip Gajamu Disabidu Pipari. Not by the Jalo Shane, the temple mobile same in Sabu Kong and Jawani could disappear on Pillow. Pretamia Alumle, Santa Samuel Tishu Abijabule Pigo Jamari. Tishu Abigajare, Pretamia Alumule, Jesu Mia Vitishi by Mia.